여기 들어왔냐? 아, 근데 보자 댓글 다 동의야 실수네 이분이 와수 나비죠 시에 후보네 그래 댓글에 더 나선 그분이 오늘 라바인 나서예 미미로예 고고야 용지야 알라 진짠 조고 아토다 하 Now, like, เมตตาတွေရေထုံးစံတစ်ခုဖြစ်ပါတယ်အမှန်တရားကိုကျင့်သုံးဖို့အတွက်နောက်ပါလဲရတာဝန္တစရာကျင့်သုံးစရာလို့ပြောအောင်ပါခေါင်းဆောင်ဖြစ်တဲ့ဖြာရှင်ကိုယ်တိုင်ကနေပြီးတော့ဒီလာရေသမာဓိရေပညာရေဆိုပြီးတော့သိက္ခာ၃ရက်ကိုအသက်ဘေးဘီကျင့်ကြံကြိုးကိုပွားများအားထုတ်ခဲ့တာဖြစ်တဲ့အတွက် ခန္ဓာမှာသန္တရာတဲ့ရှောက်လုံးကိုအောင်းနေတဲ့ကိလေသာမှန်သမျှကိုပယ်စွန့်နိုင်ခဲ့တယ်။ဒီလိုပါပဲနောက်လိုက်များဖြစ်တဲ့ပရိသတ်များနေနဲ့ပေါ်တော့ဗျာရှင်ရဲ့နိလန္တာသီလသမာဓိပညာခေါ်တဲ့သိက္ခာ၃ရပ်ကိုကြည်ကြံကြိုးကိုပွားများအားထုတ်ပြီးတော့သန္တရာဖြတ်သန်းမဲ့ဆိုရင် လောဘဒေါသမောဟအစရှိတဲ့ကိလေသာတွေကင်းစင်ပြီးတော့ဘုရားအစရှိတဲ့အရိယာသရောကောင်းမြတ်မြတ်မောပြည့်ဖြစ်တဲ့နိဗ္ဗာန်ကိုရောက်ရှိမှာအမှန်ပါပဲ။ဒါကြောင့်မို့ဘုရားချေခင်ယောဂီသရောစင်ကြနေနဲ့သစ္စာတရားကိုကြည်ကြံကြိုးကိုပွားများအားထုတ်တဲ့အခါမှာအခြေခံတရားဖြစ်တဲ့ သီလများကိုခံယူကျင့်သုံးဆောက်တည်ရမှာဖြစ်ပါတယ်။ဒါကြောင့်မို့ယောဂီသူတော်စင်များနေနဲ့သီလကိုခံယူဆောက်တည်ဖို့တွေ့ကာယကံဝေစီကံမနောကံနဲ့မှားထားတဲ့အပြစ်တွေရှိမဲ့ဆိုရင်ထိုအပြစ်တွေခြေပြောင်းစေဖို့ဩကာသကရောကျိုးနဲ့ညဉ့်ညာဖြတ်ဖြတ်ကရောကြပါစို့ โอกาตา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 ใครเคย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 เ
Siyamu shido tanga do shindu miyendo ayiman yue. Luwe wo do suzu do go. Seke luden le dandi huda. Dana gudogan sidena. Tiyaro go. Na tia bwa miya le dandi huda. Damanda wana bawana kudogan sidena. Ido pang amya miya da kudogan sidena doja. Mimido de lo shian dong da da suru nem pie zong ni da pie yue. Aso mbwa nong gala nai. Adho diyan le ba do e. Inya gong ya. Cho ya nyen ya pien ta ne bango. Limian zwa ya lue ya lue miemao piu lue nan jian di pie se imya pie sune kai along de tila dam pu de lai su cha me no aham bande Tidrani nandaha Tidrani nandaha Atinga damana gedan Atinga damana gedan Ubodhata dilan Ubodhata dilan Damaya sami Dhamma yasami. Dhamma yasami. Anugrahangadawa. Dilandita. Ibande. Yamahavadami. Dhamvadita. Namo Tathā Bhagavadō Arahadō Namo Tathā Bhagavadō Arahadō Dhamma Dhammo Dhatta Namo Dhatta Bhagavato Arahato Dhamma Dhammo Dhatta Namo Dhatta Bhagavato Arahato Dhamma Dhamma Dhatta
Odendranangisami, Tangandranangisami. Odendranangisami, Tangandranangisami. Dudiyambi bodhendranangisami. Dudiyambi damandranangisami. Dudiyambi damandranangisami. Dudiyambi bodhendranangisami. Dudiyambi damandranangisami. Tadi yang bidang gandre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 nangisami. Terena gamenang beri bonang. Hamadi. Panadi pada wiram niti kabeda temadi yami. Panadi pada wiram niti kabeda temadi yami. Adai nadana wiramne dekha beda samadhi yami. Adai nadana wiramne dekha beda samadhi yami. Abhyama sariya wiramne dekha beda samadhiyami. Adhyama sriya viyamni tekhaden samadhiyami. Udhavada viyamni tekhaden samadhiyami. Udhavada wiramni tekhaden samadhiyami. Sura mireya mesa pamadadhana wiramni tekhaden samadhiyami. Sura mireya mesa pamadadhana wiramni tekhaden samadhiyami. Vigala bhojana wiramni tekhaden samadhiyami. Vigala bhojana wiramni tekhaden samadhiyami. Nisa nisa ida ida wadida wadida iduga wituga dadana dadana alaganda alala kenda vilipana vilipana darena darena mandana mandana
bodhana dhana viram nidhika badam samadhiyami. Tana dhana viram nidhika badam samadhiyami. Oh sadhyana mahadhyana viram nidhika badam samadhiyami. Oh sadhyana mahadhyana viram nidhika badam samadhiyami. Idano bonyam. Idano bonyam. Adawekeyan. Adawekeyan. Wahodu. Wahodu. Idano dilam. Idano dilam. Nebananda. Nebananda. Eseyo. Isayo. Odu. Odu. Dreni nada jinga damana gadam. Upodhata dilandam. Dandukan kadawa abamadi naktam bandita. Ama. Ama bandi. ဒီနေ့ဘုံနေ့ဖြစ်တဲ့နဲ့အညီပေါ့နော်မြေမြွေရဲ့ကာယကံဝစီကံတွေကိုတန်နိုင်တဲ့လောက်တန်ရှင်းအောင်ထိမ့်သိမ့်ပြီးထားဖို့လိုအပ်တယ်ဘောဝစာတွေပြည့်တဲ့အခါမှာပြည့်တဲ့နဲ့မထားပဲနဲ့တန်ရှင်းအောင်ကြိုးစားကြတယ်ပစ္စည်းတွေပြည့်တဲ့အခါမှာလည်းပဲပြည့်တဲ့နဲ့မထားပဲနဲ့တန်ရှင်းအောင်ကြိုးစားကြတယ် အရာရာညပ်ပြီးနေပြီဆိုရင်တန်ရှင်းခြင်းတဲ့စိတ်ရှိတာမို့လို့တန်ရှင်းလို့ပြီးတော့ထားလေရှိတယ်။ဘာကြောင့်ထားတာပါလဲဆိုတော့စိတ်ရှင်းတာပေါ့။ဘုပဲရှင်းတာမဟုတ်ပါဘူး။ပိုင်ရှင်ပြတဲ့ကိုယ်လဲစိတ်ထဲမှာရှင်းနေတယ်လို့ပိုင်ရှင်မဟုတ်တဲ့သူများလဲပဲအမြင်တွေရှင်းသွားစေတယ်။ဒီတိုင်းပါပဲ။ဘုရုဇေပုဂ္ဂိုလ်ဆိုတာဟာ ကာယကံဝစီကံမနောကံဆိုတဲ့ကံသုံးပါးထက်ကတဘာဘာကိုတိလိုပဲဖြစ်ဖြစ်မတိလိုပဲဖြစ်ဖြစ်ကျူလုံးနေမိတတ်တာမျိုးကိုယ်ကတိလာတွေယူမထားဘူးဆိုရင်လေပို့ပြီးတော့ပေါ်သွားတတ်တယ်တိလာယူထားတော့နည်းနည်းတော့ကြီးစိုက်တာပေါ့နော်ဟိုးဒီနေ့ဥပ္ပောနေသူတို့ကောင်းတွေတိလာယူပြီးတော့ ကာယကံဝစီကံကိုတန်ရှင်းစင်ကြအောင်ကြိုးစားနေတဲ့အချိန်မှာငါလည်းပဲတိလာယူထားတာဖြစ်တဲ့တွင်ကာယကံဝစီကံကိုတော့တန်ရှင်းအောင်ထားအောင်မှာပါလေဒါကဥပ္ပုန်လေးဆိုတဲ့နေ့တနေ့ကနေပြီးတော့ဥပ္ပုတ်ယူထားတဲ့ပုံပုံတွေကိုသတိပေးတာပါပဲသတိပေးခံရရုံနဲ့လုံလောက်တာတော့မဟုတ်ပါဘူး ခန္ဓာမှာတတိကပ်ပြီးနေဖို့သိရည်ကြည်တာတန္တရာရှောက်သွားတဲ့ပုံကိုယ်တွေနေလောက်เสียနှစ်ခုပဲရှိတယ်ရှောင်းရမှာနဲ့ဆောင်းရမှာပါကောင်းတာနဲ့မကောင်းတာပေါ့ဗျာကောင်းတာကိုလုပ်တဲ့အချိန်မှာလည်းပဲနဲတယ်လို့ရှုံးမတွေ့ပါနဲ့မကောင်းတာကိုလုပ်တဲ့ခါမှာလည်းပဲသေးတယ်လို့စိတ်ထဲမှာ မထားပါနဲ့အစိတ်ဟာနည်းနည်းလေးပဲလူကိုဒုက္ခပေးတတ်ပါတယ်။တရားအရသာရှိတဲ့အစားအသောက်ဟာနည်းနည်းလေးဆိုပေမဲ့လူတယောက်ရဲ့ခန္ဓာကိုယ်မှာအာဟာရကိုဖြည့်စေတတ်ပါတယ်။အထူးအားဖြင့်ပိုက်ဆံလုံးတဲ့ပုဂ္ဂိုလ်တယောက်တည်းဆိုရင်တော့အစာနည်းနည်းဟာလည်းပဲ ပိုက်ဆံမှုကိုတည်ပြောက်စေတယ်စိတ်ကြည်နှံ့မှုကိုရစေတယ်ဆိုတာသိတာပေါ့ဒီတိုင်းပါပဲပုရုဇဉ်ပုဂ္ဂိုလ်တွေကဆာလာမှုတွေနဲ့ဘဝဖြတ်သန်းနေကြတာ
เนี่ยเจ้านั่งสาธิอตุยสุดเลยอายุด้วยเนี่ยสาลามุกพี่พี่บีโร่บอกพี่ท่านจะเนี่ยปอนอ่ะไอ้ลูกพี่ท่านเนี่ยคำมาหมาหมันเลยไม่ดีบุอ่ะมันกูเล็บอ่ะมันไม่ดีจ้าบุอ่ะมันกูอ่ะมันลมไม่ดีโร่อ่ะมันกูไม่ชิบุบอ่ะมาอ่ะมันลมไม่ดีโร่อ่ะมาเสร็จแล้วจ้าบุ อาม่าดันดราเลลูดูการเตะตาตัวเรตระวาสุราโลกามาชีมนีบาบูดูการกินยังบารีดูการรู้จินบาบูสุเรปโกรุฮาแต่นั่นดัลลอฮ์อาม่าเกี่ยงนิปุโรลูอัดพี่อาวุฒิมาพี่อาวุฒิมาเลลูมีเดคามาลูเลพี่เมื่อสุนอากุดัวมาบกุดัวมาบกที่จะบุวิโดตัววิบยามเมื่อสุนดูสไรกา อัมมาปัญญากริยาวัตุกะอัมมานอกจากทับีโดอัมมาแต่ทับเพื่อนสิโลกีอัลลอฮ์มันเดมียาอัมมาโลโกดราอัลลอฮ์มันเดมียาอัมมาอัมมาสุราแต่พิมพ์เนี่ยโลเดสุราดอมาโชบีโลโกอัมมาเดียวจารอมันพิมพ์เนี่ยโลโกโลอามาดันจารอจูซาบีโลโกโลอาดาโบ จูซาอาโตโลบามิอาทูดวามามูลูเลมบีมาบอโนจูซาเรปโกกูฮาทูจามูชิเดสุราติซอมบาเบยองจิมูอาเนบิโดปีเดปโกกูฮาโรพิโอมาบอลีจูซาโลปาทูมามูลูเลจูซาโลทูดวาเรปโกกูริดรูมีมามีนดาทูมามาดูดาโบแต่จำอัมมันดิอาโกตีเดชิงาซามิโดเนเรมิอาเดโบมาทาเบเนจินตงโบเบ ลวดเดอมาโกเลเวดีเดชิงาซาบิโดเนเรมิอาเดตโกมาทาเบเนชาวเชนโบลวดเดกองนาบีเบมากองนาบีเบโอเยนาโบซายาวะอนุปายนีสุเดสกาดะเยบมามาเพื่อความเป็นไลน์ดีดดาโบมาปีบุลโรมาเทนไลบานเนมากองเลจูสุรามีนีเดชิมาปีดาปาย ก้องเรจูกาตรียาปีโรจูซานีเดชิมาปีเดปาร์เรมีนีเดชิมาบีบีสุนอปิยาเคเดคันยาเคเดยงตัวยาเคเดปาร์เรเปียเลเทกาบาฮียาดารุสียาสุเรโอโกติอาชิกะปูเดลีตุเลเวดิโลเบอมาตันรากันดิบิโรจงเทวุติเคปูรามอ ตัวนั้นเมกะบาฮียาพอพี่ลูกบาฮียานามเป็นบิดาเลสุโรตุมวีเดตันปีนามเมกุกะบาฮียาได้เช่นนั้นมีตาซูมาเวนซาบิโรมวีลาเรตาลีโกตันนามเป็นสุโรบาฮียาลูกปีธาดาดารุสยาสุรากาโรอาจารย์ดูกู สวัสดีวิโรจ้าลาเดนามเอโปลีดารุสยาวุขนาดีมีทาบิโรบาฮิยาเบเอยิมโยจาบาซุบาฮิยาสุเดกลิลิยาอัตเตลิยาลาเรคามามีบางกาเลชันลาเรสุรอลีตุเลเบลูเดกาลูดิยามูลูดูเรลูเดดัมโบเอ็นทามบิวตามเวซิวาลูดาโบ ที่ว่าเมื่อก่อนที่ว่าเมื่อเพียงตัวก่อนเมื่อเพียงสุดเดชะกาดดีเนี่ยดีดีตามมาเป็นเช่นนั้นบิดอจูซาอาทุนิเมสันดีเตปุจิวาเซจาวเมชิบูตอนนี้ยาตอนนี้เด็กๆก็ยังบิดอสิบวารอชาวมาบาลีอากุเกลูเรลูโบประมาณนั้นมาเสมบิดอในงานจะตัวบี สิบวัจิวาชาจัดลูบิญญาชาจัดลูบาเบมียาในเดนเดียมาชาราฮาอเชงโกลูเปนยาในเดนยาในเดนยาตัวราฮาอเชงเลมโกลูเลเตตาราโกเบียดิโลเนบาฮิยาสูเดตทีดาฮาทีดาพิการเนบิโดพยองเลบิตทีพิจินาโกเอรานเน งานเลเวดันนี่จะจิ้วตัวบิดอสิว่าอุสานชาวมากงกูออกมาบอลี
Dilone Tamodra go piacere, thimbo boma, night lakerabo. Andrero Kajamado Sura, Chudin Miade Yamam Hoda. Chudin the Miames Masura Beduma Loma, Hodelo, Andresura Beduma Choma, Mohobu. Ayuda, Amago Chudini me, Andre Chudini Besuji. Lokama, Martuno, and do pay shilling. Then you have your Awaisa, they can't jarabo, Awaisa Gogali, sheep him a yard will lebe, Mamiao, Tadalo. Pick a bead a yard will lebe, me, the aunta, nine swan shidaha, Awaisa belly. To leave Awaisa to go to Purus and the house or did a dime, she would do me, Mamma Mina. Erane, two number me, so that. Name Chini then you the view to have your see one lobe poly then bone the moda piate kama monin tabi do nit the gona poly bahi yasu de pogu jaro tujan the view Babylon medidilesuro eri pogu han di wama kirita kimido yanda pime pogu erago pali zagane tombes and pesima bawika. Now, song Boago, Yashita, a pogo dear, not a boa mayana molo. Not a boa yasin and a tatnago came for the death, shintan ya, dida. Did a nebby zero did a dime, Kuja kajane, inebi, did a loon, Nazalo did a loon, a mumu bolly. Adi yadema, the udo do a de shinare. Kanji the cool, dog can be that body. Pawasama, a paro. And I do a sense that body, Lusuda. Was a machine or a semi-pibu. Luma a war, trauma a gold. Lujana, Dombis, and Osama buying. How Lutin di Kayama Kadagama was a lemishibu, below a bar body. Since I need a chimabe. Kanji the candy of Miola. Jinhiro died with rival, and I would work out you with a palida. And then a lone one, a bolly. Bido lying there, lama with a quadruco, cock kind like that. Tua Asada Umazara, Jabom, little woman. Let alone Asada Sayabo, ye did a down by down sire bolly. Hello, Seguna, Quelli will swear with a mutual Willa Rabia. Elisa McCain did a Purus and began, Joe me, Joe Ya, Joe Dada, Tonsa. A was a mother book will let young Gida da Babe. As I was sure, I let young Gida da Babe. To me, I'm to the logo, Lonely let young Gida da Babe. Dame Samba, Dajamo, where Purusing. Olugo jo, dilugo jo. Ua mano no, dia mano no ne. Pio da miago, jon chita de drawaha, putu zendriva. Tajamokilida, tu biorambo. Adi mutega luriga. Akulo mupono, tie the yago, pabido. Polit long swabi la de pogo, twida kama. Janda sura, damune, ture. I can shape the Bahia Dreda Mohobuno, Mindu Regan Dreda. Yana Bogos or Damune Dure, Kongba Lida, Chu Chan Trida Lida. Dabi men, Hello be Chu Chan Trida La. The Gago, Chu Chan Trida La Surago, Maro Yudu Dari, Sando Sandy Maboli, Erane Bahiago. I was at it, Luda. Luriga, Liza Mugu, Pian Navy Sugrega, Tulenet of Panada, or Attendida go to Yahi to Pima. Attend Madida be attended at Bienari, attended at Pumurine, Pioso, Sessanda to Piero, Tule a Twitter view, Winare. Oh, Jizan Jizan, Nantin Tarane, the Chansi Babella. I have bones and old Jew, a drew a 18 Genevieve.
ซีวายเหล่าซ้ําแม้ซ้ําบ่เคสซ้ําแล้วเพียงแต่บาตาเยก็ปี้ๆเหล่าซ้ําจ๋าบ่อะห่าพะยะละแท้ๆก็ชื่อตาโกอะห่าเนี่ยลีตัวอวสาก็งดออกเนี่ยดีได้นี่ดาลาหลุได้อลุมะคันกูด่าฤหางาโลโลปกโกเนี่ยไม่ตื่นต่อกูเลยกวนด้วยตั้วไปลีอัจฉัยด้วยตั้วไปลีอ๋อ อะดิเมมาชื่อได้ลูกฤาอสากระเดกะมาฉินจี้หมู่กะชื่อนี่บีตาอะกุโลမျိုးเปียวโซเดคาอลุมะคันเดคาจုံน่อลีปูฉินจี้ดาบ่โอ้ธรรมยันดาเสหิธรรมยันดาเสบ่ลูกจันตันจาราอจี้เจ๋เวอยู่ลูกดาลีอะดิมาสีวาลุดาเดปูอสินปีดาโกงาดีใต้เบเสนี่มาบา လူတွေကိုဆက်ပြီးတော့ညာတာအုံးမှာပါလူရဲ့စိတ်ကအောစီရနော်ပေစီမဘဝေကနောက်ဆုံးညာတာဖြစ်မဲ့ပုဂ္ဂိုလ်တော်မှာနော်မေစာဒိဋ္ဌိမှန်ရတဲ့အယူကိုယူဖို့ဝမ်လေးဘူးတဲ့ဘာဖြစ်လို့လဲစီဝါရေးအစဉ်ပြေတာကိုကြီးဝါတာကို ချမ်းသာမှုတန်ကိုခံနိုင်တဲ့အချိန်မှာပုရုဇဉ်မပါဘူးဆင်းမှုတန်ကိုအန်ကျိတ်ခံနိုင်တာမှန်ပေမဲ့ချမ်းသာမှုတန်ကိုတော့မခံနိုင်တာမှန်ပဲအခုသူတွေ့သွားပြီလေဒီလိုနေရင်ချမ်းသာတယ်တဲ့ဒီလိုနေအောင်မှာပါဒါပေမဲ့ချက်ချင်းကြီးသူကပုံစံပြောင်းပြစ်တာတော့မဟုတ်ဘူးလူတွေရဲ့အထင်ကြီးမှုကိုပူရအောင်ဆိုပြီးတော့ အဲ့ဒီမြို့မှာရှိတဲ့နှကုံးစီကိုသူသွားတယ်။အော်လူတွေကလည်းနောက်ကအုံအုံကြဲကြဲလိုက်ကြတာပေါ့လေ။နှကုံးရောက်တဲ့ခါမှာသူစဉ်းစားတာပေါ့။အိုးလူတွေကငါ့ကိုသိချင်ချင်နေပြီ။ဒီတဲ့နေလို့တော့မဖြစ်ဘူး။အဲ့ဒါနဲ့တစ်ပြားတစ်တလေးကိုရှာကျူးလေးနဲ့သီးပြီးတော့ခန္ဓာကိုယ်မှာပတ်ထားလိုက်တာ။အဝတ်လိုပေါ့လေ။ အဲ့ဒါကြသူ့ဒါရုစီယာတစ်သားလေးတွေကိုစီပြီးဝတ်သူမူရင်းနာမည်ကဘာဟိယာပေါ့လေတော့ဘာဟိယာဒါရုစီယာဇေဝါရဲ့အစဉ်ပြေမဲ့ဘွားအတွက်ချောင်းလဲမဲ့ဆိုရင်လိန်စားညာစားဖို့ဟာခဲ့မှမခက်တာကိုဒါကြောင့်မို့တတ်တာမှန်မှန်ပညာနဲ့ပြန်စီရပါ တန်တာကြီးတက်တက်လွတ်ထမ်းမဲ့ဆိုရင်ပညာမဲ့သွားတဲ့အခါမှာအမားတွေကိုကြုံမှန်ပြီးယုံနေအာတနည်းနဲ့တစ်ချင်းချင်းမှာမှားပြီးဆိုတာသိနိုင်အပြစ်ပြောလို့မဆုံးနိုင်တော့ဘူးအဲ့ဒီအပြစ်တွေကသူများပေါ်ကြမကြနောက်ထအောင်ကိုယ်မှာပေါ်နေတဲ့အပြစ်ဆိုတော့လေကိုယ်ပဲသန္တရာပြန်နေရတာပဲနှခါရှုံးတာပေါ့သူကိုယုံကြည်မိလို့လူတန်းပေးကတဲ့အခါမှာလည်းစိတ်စိတ်ဥစ္စာကျော့သွားသည် တူရဲ့အချင်းတူရဲ့အချင်းတွေကိုတည်တဲ့အခါမှာသူ့ကိုအထင်သေးပြီးတော့အပြစ်ပြောတဲ့အတွက်အပြစ်တွေပါကိုမှကြံခဲ့တယ်။နှခါရှုံး။ဒါကြောင့်မို့တကာရေလို့ဖြစ်တဲ့အခါမှာလေအတော်လေးစဉ်းစားဖို့လိုအပ်တယ်။ဆရာမာရနဲ့တကာသွားတာပဲ။ဆရာတယောက်တည်းသွားတာတကာအများသွားတာ။ဒါကြောင့်မို့တတ်တာဟာမရှိမဖြစ်တော့မဟုတ်ဘူး။ရှိမှဖြစ်တာတော့မှန်တယ်။ ဒါမဲ့ပညာတော့မရှိမဖြစ်တာတော်လုံးကပညာနဲ့တလွဲယုံတတ်သည်တဏ္ဍာတရားကိုရှင်းတတ်တင်ပြီးတော့ပညာကိုခောက်ထားတဲ့ပုဂ္ဂိုလ်တွေဟာညာသွားပြီးယုံကြည်မှုမှတ်တမ်းကြတယ်သူတို့ကိုယ်ကိုပဲအကြောင်းဘုရားရဲ့တရားတော်တွေဟာကိုမှားဖို့တွင်သင်ပြနေတဲ့စကားတွေဆင့်ကျင်ကြပါ ပြီးတော့ကျင့်သုံးကြပါဘုရားသူတွေပေါ်လိုက်တာအာထာသူတွေပေါ်လိုက်တာအဲ့လိုကိုယ်ကိုလေးအာထာလေသူကချိုးချံချွေတာပြလေလေပဲဒီလိုနဲ့သူ့ကိုယ်သူရလာနှင်ကြတဲ့ခါမှာပေါ့နော်ရမ်းတာလို့ကိုထင်သွားတာငါ့ကိုဒီလောက်ပူဇော်ပါးသားနေမှာတော့ငါ့မှာကိလေသာကင်းနေတဲ့ပုဂ္ဂိုလ်ဖြစ်နေပြီပေါ့ ကိလေသာဆိုတဲ့စကားကိုကြားယုံနဲ့ကိလေသာမသိနိုင်ပါဘူး။မြတ်သောအဖြစ်ဥစ္စေတို့ဗမာတွေလည်းပဲကိလေသာဆိုတဲ့စကားကိုကြားဖို့ကြားပါတယ်။ဘ
Pavego kilida kolesura medida bogwa nyamare. Aku dule di dambe kilida kine bi tuku de tingu chilu. Atenji mesone chijinzi abeli eri miuma shide lumman de miaga tuku kugwe sikane bi go. Mana nudia mana kilida mana nudia le haude kilida le haude. ตุกุตุอเทญจิได้สิวินตัวราสิจิวินตัวราบ่เลยเตียซออจีนเสียไม่รู้တော့กูงาโกกู้เว่ละปกกูดิอเมียวเมียชื่อดาเบ้งางาหมั่นนี่ลูกบ่งาดาหมั่นแม้สิงาบ่ตัวกู้เว่มาเลยเอกูงาหมั่นนี่งาโกกู้ดาบ่กู้เว่ละปกกูดิอติญญะไม่ชื่อดาอูจ่าတော့แท้ไม่เปียวกูเลยยงจิมุก็ชื่อดาบ่อติญญะไม่ชื่อกูเลยตันเจ้าจงจิมุตะคุเน่ ตันตระโอล้มอกูกูซะบ่ผิดนั่นโยมจิมุอ่ะตันชินเสียมบ่ไปนั่นล้มเนี่ยอ๋อชูซะได้เนี่ยมาอัฏฐปันตอไปดาแม่นเบ้ดาใบแม่ลีตันตระตะช่องเนาะกะญีณีเดกิเลสตาโหกินอ๋อลดเนี่ยมาดอตัตตาปัญญาละไม่สวนบ่ ปัญญาปริโตษติปัญญาดีตาเลยคันธามากัญญีณีเดกิเลสญิจิอาลองโกเปซ้อนနိုင်စွမ်းရှိတယ်ဒါကြောင့်ဘယူစัจ္ကြပေါ့လीတတ္တာရှိတာတော့ရှိတာပေါ့ပညာမပါတဲ့တတ္တာတစ်ချမ်းပဲတဲ့အိုးလိုပဲမဟုတ်တာတော့ထက်လို့ရတာပေါ့နော်ဟုတ်တာချက်လို့မရတတ်ဘူး ဒီလိုနဲ့သူဖြတ်တန်းနေတဲ့ကာလမှာသူ့ကိုစောင့်ကြည့်နေတဲ့မိကောင်းဆွေကောင်းတရားတော်ရှိတယ်အဲ့ဒီမိကောင်းဆွေကောင်းကလူမဟုတ်ဘူးနတ်မဟုတ်ဘူးသုဒ္ဓဝါဒပြမာကြီးသုဒ္ဓဝါဒဆိုတာ30ဘုံမှာအမြင်ဆုံးနေရာလို့ပြောလို့ရတယ်အပေါ်ဆုံးအထက်တော့မဟုတ်ဘူးအနာဂံပုဂ္ဂိုလ်မဟုတ်ရင်အဲ့ဒီနေရာရောက်ကိုမရဘူး အနေဆုံးအနာဂံဖြစ်မှာကာမရာဂလည်းပယ်ထားမယ်ဒေါသလည်းပယ်ထားမယ်တဲ့လောဘဒိဋ္ဌိလေးမာနဒိဋ္ဌိလေးဥဒိစ္စဒိဋ္ဌိလေးမောဟဒိဋ္ဌိလေးရှိတဲ့ပုဂ္ဂိုလ်တွေနေတဲ့နေရာပေါ့သူတငယ်ချင်းဆိုတဲ့ပုဂ္ဂိုလ်နဲ့သူနဲ့ဘယ်တော့ကတငယ်ချင်းဖြစ်ခဲ့တာလဲပေါ့နော်သာသနာဆိုတာဟာဘုရားဆိုတာဟာဒီဒီဆိုပဲပွင့်တာမဟုတ်ပါဘူး လောကမှာအမြောင်မြန်ပွင့်နေတာပါပဲတပြည့်နေတော့မဟုတ်ဘူးပေါ့နော်ဂင်္ဂါဝါလို့သက်စုမကပွင့်တော်မူကြတဲ့ဘုရားတွေအမြောင်မြန်ရှိခဲ့ပြီကိုအဲ့ဒီထက်မှတပါးပါဝင်ဖြစ်တဲ့ကတ္တပဘုရားရှင်ဂေါတမဘုရားမတိုင်ခင်ပွင့်သွားတဲ့ဘုရားပေါ့သတ္တန်1000ကာလမှာအဲ့ဒီအချိန်မှာတဲ့သာသနာအဖျားခတ်ဗုဒ္ဓအဖျားခတ်လို့ပြောမှာပေါ့နော် ပြာပြိနိဗ္ဗာန်စံပြီးမှာတောင်းတဲ့ဝင်လာတဲ့ငယ်ချင်းခွန်တရကံဆိုးတဲ့ပြောမလားကံကောင်းတဲ့ဆိုမလားပြောတတ်ပါဘူးဘုန်းကြီးဝတ္တာတော်ကံကောင်းတာပေါ့နော်ကြုံတွေ့ရတဲ့အတွေ့အကြုံကခါတီလုံးနေဂေါတမဘုရားနဲ့မတူတဲ့တဒန်းရှိကာလမှာပွင့်တဲ့ဘုရားတွေမှာပေါ့နော်ပြာပြိနိဗ္ဗာန်စံပြီးနှစ်အနည်းငယ်တွင်မှာအကျင့်တွေလုံးဝပျောက်ဆုံးတယ်လို့ပြောတယ် ဒီလားလည်းမရှိတော့ဘူးသမာဓိလည်းမရှိတော့ဘူးဟောသူလည်းမရှိပြောသူလည်းမရှိကျင့်သူလည်းမရှိတော့ဘူးပေါ့ဗျာသိဝန်ထဲစရာကောင်းတာပေါ့အခုလိုမျိုးမဟုတ်ဘူးเนาะအခုဆိုရင်2560နဲ့6နှစ်ရှိသွားပြီအခုချိန်ဒီလသမာဓိပညာကိုကျင့်သုံးသူလည်းရှိနေတော့မယ်ဟောပြောပြသားသူတွေလည်းပဲအမြောင်များရှိနေတော့မှာပဲဒါပေမဲ့ဒီတငယ်ချင်း9ယောက် တရားကိုကျင့်သုံးဖို့တောင်းလာတဲ့ဝင်လာတဲ့ခါမှာပေါ့နော်။ဟောပြောသူလည်းမရှိဘူး၊ကျင့်သုံးသူလည်းမရှိဘူး။မဟုတ်မပြောမကျင့်မသုံးပဲနဲ့အေးစစ်နေလာဆိုအဲ့လိုလည်းမဟုတ်ဘူး။သင်္ကန်းကိုဝေါ်ပြီးတော့လှုပ်ချင်တာလှုပ်နေကြတာတည်း။သူတို့ကတတ်တာပညာအခြေခံပြီးဝေါ်လာတဲ့ပုံစံတွေဆိုတော့မျက်စိထက်မှသိစင်မပြေဘူးတဲ့။ဟာ။ဘုန်းကြီးတွေဘယ်လိုဖြစ်နေတာပါလဲ။ လူတွေကညီတာမဟုတ်ဘူးเนาะပုံချင်းညီတာညီတာမဖြစ်ချေဘူးမဖြစ်ချေဘူးဒီလိုပုံကိုယ်တွေနဲ့ပေါင်းပြီးနေမဲ့ဆိုရင်ဒီပုတ်ထက်ကဒီပဲဖြစ်သွားမှာပဲအဲ့တငယ်ချင်း9ယောက်
ဆိုပြီးတော့တိုင်ပင်ရတာပေါ့လေငါတို့ဟာကောင်းတဲ့တရားကိုကျင့်ဖို့အတွက်တဏှာနဲ့ဝင်လာတာနော်မကောင်းတာကျင့်ရင်လုံးဝင်လာတာမဟုတ်ဘူးအခုတွင်းနေမြင်နေရတာမကောင်းတာတွေအဲ့လိုပြောလို့မယ်မထူပါဘူးကွာငါတို့ခုနှစ်ယောက်ဆိုပြီးတရားကျင့်ကြတာပေါ့ရတဲ့သွားကြမယ်တော်ထွက်လာတာပေါ့လေဒါပေမဲ့မြည်ပြင်းမှနေရင်ထပ်ပြင်းနိုင်သေးတာအဲ့ဒါကြောင့်တဲ့ကြောက်တုံးပေါ်တက်နေကြတာ ဒီနေ့ကောင်းနိုင်ငံညာဖူးတဲ့ပုံကိုယ်တွေဆိုရင်ပေါ့နော်စိတ်ကြီးရာဆိုတဲ့နေရာတစ်ခုရှိတယ်နန်းတော်တော်တယ်လို့ရတယ်အကြောက်တုံးညာအမတရားတာတော်တော်မလွယ်ပါဘူးလေကအဆင်းဆင်းနဲ့တရားတာပေါ့နော်ဒီလိုပါပဲတဲ့အဲ့ဒီရန်ခုနှစ်ပါးဟာတကယ်ကိုကြီးမားတဲ့ကြောက်တုံးပေါ်ကိုလှေကားနဲ့တက်ကြတာအပေါ်လဲရောက်ရောသူတို့ခုနှစ်ပါးပြန်တိုက်မိတာပေါ့ငါတို့ ဒီလိုမျိုးထွက်လာတာဟာတကယ်တရားလိုချင်လို့ထွက်လာတာနော်ဟန်လို့ဘူးလာတာမဟုတ်ဘူးငါတို့မစားမတော့ပင်တဲ့တရားရအောင်ကျင်ကြစို့ဖမပြေကြီးဘလို့တော့ရတယ်ခုနှစ်ပါးစလုံးသဘောတူတယ်တရားပြီလားတရားပြီဆိုတာနဲ့လေအဲ့လေကားကိုဖြုတ်ချပြလိုက်တာစင်ရင်ခုတ်ချတရားမှအသက်ကိုသိခံပြီးတရားကျင့်မယ်ဆိုတဲ့ပုံကိုယ်တွေ ဒီကဖြုတ်ချပြလိုက်တာဘယ်နှသွားပြီးတော့ဆုံးခံပါတော့ကိစ္စမရှိဘူးငါတည်ရင်သေးပါစေအတိမတ်တော့မသေးနိုင်ဘူးအတိနဲ့တရားမယ်ပေါ့လေတရားကိုကျင့်သုံးကြတာအဲ့ဒီမှာနံပါတ်အကြီးဆုံးဖြစ်တဲ့ဆရာတော်ကြီးဟာသောတာပန်တဂရကနာဂယန္တာဖြစ်တယ်ယန္တာဖြစ်မကဘူးအပင်ကြီးမှာရမြောက်ကြောင့်ကိုဆုံးခံကြွတွေ့ရတဲ့ငယ်ချင်း၆ပါးကိုဆုံးခံကြွေ ချောပါကပြန်ပြောတယ်တဲ့ရှင်ပြန်တပည့်တော်တို့ဂရီထားတဲ့ထဲမှာယန္တာဖြစ်တဲ့ပုဂ္ဂိုလ်ကဆုံးခံကြွေးမယ်ဆိုတဲ့ဂရီမပါဘူးနော်ရှင်ပြန်ကရှင်ပြန်ကြိုးစားလို့ရတော့တာမှန်တယ်ဒါပေမဲ့တပည့်တော်စားမယ်လို့ဂရီပေးမထားဘူးနော်ဘလို့မှဖြောင်းဖြားလို့မရနောက်ဆုံးယန္တာကြီးကတနည်းအားထွက်သွားတယ်၆ပါးကျန်တာပေါ့ အဲ့ဒီချောပါတဲ့မှာဒုတိယအကြီးဆုံးဖြစ်တဲ့နောက်ထပ်မထေတပါသောတာပန်တဂရကအနာဂံဖြစ်သွားတယ်သူလက်ပင်ညင်ရတယ်ဒါကြောင့်ကြွားပြီးတော့ဆုံးခံကြွေးတယ်မစားဘူးဗျာအသက်သေးခံမှာအဲ့ဒါနဲ့ဘလို့မှပြုတ်လို့မရတော့ဒုတိယမထေလည်းပဲတနည်းအားကြွားသွားတယ်ပရမမထေကတော့ယန္တာဖြစ်တဲ့တွေ့ပရိနိဗ္ဗာန်စံသွားတာပေါ့နော်ဒုတိယမထေကတော့ပရိနိဗ္ဗာန်မစံနိုင်သေးဘူးလေ အသက်ဆိုတာကတော့ပြင်သေးတာပဲကိုသူသေပြီးတဲ့နောက်မှာတဲ့သုဒ္ဓဝါဒပြမာကြီးဖြစ်နေတာကျန်တဲ့ပုဂ္ဂိုလ်၅ယောက်ကတော့အဲ့မှာသေသွားပြီးတော့ဒီလာရဲ့အကြောင်းကြောင့်နတ်တွေဖြစ်နေကြတာပေါ့လေအဲ့ဒီအချိန်ကလေးကနေပြီးတော့သုဒ္ဓဝါဒပြမာကြီးဟာသူ့တငယ်ချင်း၅ယောက်ဘယ်နေရာကိုရောက်နေလဲဆိုတာကိုအရေးတကြီးနဲ့ ဆောင်ကြည့်နေတာလေ။အိုးချစ်စရာကောင်းနေတာနော်။မိကောင်းဆွေကောင်းဆိုတာတဘွားစာမဟုတ်ဘူး။အကျဉ်းတူတဲ့ပုဂ္ဂိုလ်မှကိုယ်ကိုပြန်ကြည့်တာ။ဥစ္စာရှာတဲ့လူချင်းတူရင်လေရှာတော့ခဏပဲကိုယ်ကိုကြည့်ဆိုင်တယ်။ကိုယ်မင်းကွယ်သွားတဲ့အခါကိုယ်မင်းကခွာသွားတဲ့အခါမှာကိုယ်ကိုကောင်းတဲ့မှာထဲထားမယ်မထင်ပါနဲ့။ဒါကြောင့်အရွေးမမားစေရဘူး။ အန္တိတဒေဝနာတဲ့အကျင့်တူတဲ့ပုဂ္ဂိုလ်တွေပေါင်းထားရတယ်ဗျအဲ့အကျင့်တူတဲ့ပုဂ္ဂိုလ်ထဲမှာလည်းအတ္တကင်းသူကိုပေါင်းရတာနော်အကျင့်တူတာမှန်ပေမဲ့အတ္တရှိသူနဲ့သွားပေါင်းပြီးရင်ကိုယ်တွေပဲကိုယ်တွေနေတတ်တာမျိုးအခုလေပြမဖြစ်တာမှန်ပေမဲ့ပြမဖြစ်တဲ့နေကစားပြီးတော့သူတငယ်ချင်းတွေပဲရောက်နေပါလေဆိုတာကြည့်တော့စိတ်ချတဲ့ဘဝတွေမှာဆိုတော့လေအဲ့လိုဒီ give ဘောဒန္ဒရာခေတ်ခေတ်လုံးတဲ့နတ်ပြည်မှာပဲနေကြတာအဲ့ဒီငါရောက်တာဘောဒန္ဒရာခေတ်ခေတ်ဆိုနေရာမဟုတ်ဘူးနော်အန္ဒရကတကယ်စားပဲဗျဒီလိုနဲ့ဂေါတမဘုရားလက်ထက်ရောက်တဲ့ကာလမှာပေါ့နော်အဲ့ဒီပုဂ္ဂိုလ်၅ပါးစလုံးယန္တာဖြစ်မှာနော်ထူးထူးဆန်းဆန်းအခုပြောနေတာ၅ပါးတဲ့ကတပါးပါဠိယဒါရုစီယ ပရမသုံးတို့တွေ့လိုက်တာအမလီ
ကတဘာဖျားရှင်နောက်ပိုင်းမှာကြတော့အသက်ကိုအသိခံပြီးတော့အစမစားပါဘူးဆိုတဲ့ဆန္ဒနဲ့တရားကျင့်တဲ့ပုဂ္ဂိုလ်ကအခုဂေါရမဖျားလက်ထက်ရောက်တဲ့အခါမှာအစာအတွက်နဲ့ညာစားနေပါလားကံချီအောင်နော်ခေကာလကြာသွားတဲ့အခါမှာရှင်းနေတဲ့ကိလေသာမကင်းသေးတော့ကောင်းထောင်လာတာပါပဲကြောက်စရာသိကောင်းတာနော်အဲဒါကြောင့်အခုချိန်မှာသိနေတာကိုကျေနပ်နေနဲ့ဩဒီတဲ့ဘုရားတော်မှာ နေနဲ့တောင်းကျင့်ခဲ့တဲ့ပုဂ္ဂိုလ်တောင်းမှာဘုဒ္ဓံတရာခေတ္တကြာသွားပြီတဲ့အချိန်မှာအကျင့်တွေပြောင်းသေးတာကိုတွေ့ရင်ကြောက်စရာသိကောင်းတာတော့အမှန်ပဲကြောင်းတာကိုရုပ်ကြောင်းတာမို့သူကိုယ်သူရဟန္တာလို့ထင်တဲ့အထိတောင်းသွားတာမဖြစ်တော့ဘူးဒီကောင်ဒီတဲ့ထားလို့တော့မရအောင်မဆင်းပြောမှဖြစ်မယ်အဲ့လိုမျိုးဖြစ်လာတာကြည့်အောင်လည်းမရတော့ပြောရမှာကို အဲ့ဒါနဲ့ညနေဆောင်လေးမှာနတ်ကွန်ရှိမှာပေါ့လေသူနေတဲ့နတ်ကွန်ရှိမှာအလင်းရောင်နဲ့ကြောက်လာတာကိုပြမမှန်တယ်များအလင်းရရှိပြီသားဟိုးထူးခြားတဲ့အလင်းရှိတဲ့ပုံကိုတရားရောက်လာပြီဆိုတော့လက်ဦးလေးချပြီးတော့မေးတာဘာကြီးရာဒါလို့ဆရာကသူ့ကိုယ်သူရဟန္တာတင်တဲ့ပုံကိုပေါ့လေနတ်ကိုပြမမှန်ကိုထင်ကြီးနေတော့မယ်အဲ့ဒါကမဟုတ်တာဩရှင်ဘယ်သူများပါလိမ့်ပေါ့ဘာရှင်တို့ မင်းတော်တော်မိုက်တဲ့ကောင်ဟမ်အစကတော့မင်းကိုမင်းအသက်သေးခံပြီးတရားကျင့်မယ်ဆိုလောက်ခဲ့တဲ့ပုဂ္ဂိုလ်အခုကြတော့ဘယ်လိုလုံးနေတာတော့မင်းကမှတ်မိသေးလားငါတို့ဟာတကယ်ချင်းခုနှစ်ပါးတပါးတော့ နံပါတ်နဲ့မင်းကိုမင်းရဟန္တာလို့ထင်တယ်ရဟန္တာလည်းမဟုတ်ဘူးနံပါတ်တော့မိမလေးတဲ့ရဟန္တာဖြစ်ခြင်းအကြောင်းအကျင့်တစ်ခုမှမရှိဘူးတဲ့ဝိဝိုင်းနေဘူးဘာဖြစ်လို့လဲဆိုတော့သူဟာမကြခင်သေတော့မှာဝိနေဝိုင်းနေရင်သူ့မှာအချိန်မရတဲ့ကြားထဲကပေါ့နော်သေသွားရင်တရားရမှ မဟုတ်တော့ဘူးလေဒါတွေကိုဘယ်သူသိမှာတော့ဝိဝတ်မနေဘူးဒိတ်ပြောတာရှက်တာပေါ့မင်းကွာတရားတွေဒီလောက်ကျင့်ပါရင်ဒီလောက်မှားစရာလို့လားအခုဘုရားပွင့်နေပြီဘုရားပွင့်နေပြီဆိုတဲ့စကားကြတော့ဖြုံသွားတာဗျအဲ့ဒါကြည်သွားပြီသူနေတဲ့ပါဠိယတိုင်းဟာလည်းပဲဘုရားနဲ့ပတ်သက်ပြီးနှိမ့်ဖို့မရဘူးပြီးတော့ သမုဒ္ဒရာထဲမှာရင်နှစ်ပြီလေမောက်ရင်နှစ်ပြီးတော့ကဲလာကတဲ့နေရာမှာလဲဖျားဆိုတဲ့အတန်ကြားပုံမရဘူး။ဘာဖြစ်လို့ဆိုတော့အခုသူနေတဲ့နေရာနဲ့တာဝတိပေါ့နော်။ယူဇနာ120ဝေးတယ်။ဒီယူဇနာကို12မိုင်နဲ့တွေ့ပေါ့ဗျာ။ဘယ်လောက်ဝေးမယ်ဆိုတာ။မင်းမြင်မြန်သွား ပြပွင့်နေပြီမင်းလိုချင်တဲ့တရားဘုရားစီမံရှိတယ်မင်းကိုမင်းအရိယာလိုထင်းနေနဲ့သွားလိုက်တော့ချက်ချင်းထွက်လာတာဗျာညနေဆောင်လေးမှာထွက်လာတာဒီလောက်ဝေးတဲ့ခီးတခုဗျာအောစရာပဲနောက်ဆုံးဘဝရရှိတတ်တဲ့ပုဂ္ဂိုလ်လည်းဖြစ်တယ်နောက်ဆုံးအချိန်ကိုကြောင်းနေတာလည်းဖြစ်တယ်ဆိုတော့လေညတွင်ချင်းရှောက်လာတာ မနေ့ဝီလီဝင်းမှာရောက်လာရောဖြစ်နိုင်ပါမလားဘေးစရာပေါ့လေအရိယာရဟန္တာဖြစ်မဲ့ပုဂ္ဂိုလ်တယောက်မှမရနိုင်တဲ့အရာရှိကိုမရှိဘူးရှင်ပါကုလလို့ပေါ့ငါရဲ့ပိုက်တဲ့မှာရမြသွားနေရပြီမယ်မသိဘူးလေအဲ့ဒါပစ္စည်းမဝိကသမားတွေရဲ့ဂုံးပဲယောက်ျားလာတာစီတုံးကြောင့်တဲ့သူရင်သွား အဲ့ဒီနေမှာပဲဖခင်ကကြည့်ပြီးသွားပြီဒီနေ့ဘာကြီးဒါရုစီယာလာမယ်တရားနာပြီးတော့ရဟန္တာဖြစ်မယ်ရဟန္တာဖြစ်မကြခင်ပြိဋ္ဌာန်စံမအကုန်သိပြီသားဒါပေမဲ့ရောက်တာနဲ့ချက်ချင်းတရားဟောလို့မရနိုင်ဘူးဒါကြောင့်ငါစောင့်နေပဲနဲ့ဆုံးခံထွက်အောင်မယ်ဆိုတော့ဖခင်ကမနက်ခင်းလေးမှာဆွန်စားပြီးတော့နေ့လယ်အတွက်ဆုံးခံထွက်သွားတာပေါ့လေ အဲ့ဒီအချိန်မှာပဲဘာကြီးကဒါရုစီယာကဒီလိုအကြောင်းကိုရောက်လာရောအဲ့ဒါနဲ့
ရန်တွေမိတာပေါ်ရှင်ဘုရားဖျားရှင်ဆိုတာကမှာရှိပါလေ။ဟောဗျာခုနလေးတင်မဆုံးခံထွက်သွားတာ။တခါကြီးဗျာတော့ဒီလိုဝေးတဲ့နေရာနေပြီးတော့လာတာပါဗျာ။ဟောတခါကြီးရေပြင်မနှုံးပါလေ။အေးစစ်အနာယူပြီးမှဗျာကိုပါလား။တရားကိုနားပါလား။ရှင်ဗျာမဖြစ်နိုင်မှုဗျာလူရဲ့အသက်ဆိုတာအချိန်မရွေးသေးသွားနိုင်ပါလေ။ အဲ့ဒါမသိခင်လေးမှာအတီးတော့ယူသွားခြင်းပါတယ်ပေါ့လေရှောက်တာဘလို့မှတားလို့မရဘူးအဲ့ဒါနဲ့ဆုံးခံတာပေါ့လိုက်တာတွေ့တာပဲဘုရားတွေ့တာနဲ့လေဖျောက်တန်းရှောက်တာအရှင်ဘုရားဒီပြောတရားဟောပေးပါအရှင်ဘုရားဒီပြောတရားဟောပေးပါပေါ့ဘုရားမဟောဘာဖြစ်လို့မဟောတာဆိုအင်ရီမြင်ချက်သေးတာရယ်ပြီးတော့ပန်းလုံးတဲ့ခီးကိုဖျက်ဆီးမိလာတဲ့လာတဲ့အတူဝဲပြင်ပန်းတဲ့ဒဏ်ကိုခံတဲ့ပုဂ္ဂိုလ
အဲ့ဒါကြောင့်ပရမတ်တကြီးညင်ပြီးတော့ဆွမ်းထွက်သွားတာအဲ့ဒါကိုနောက်ကနေပြီးတော့ချင်းနေချီချင်းနေချီပြီးတော့လေချင်းနေကောင်းပြီဆိုတာခါထားလျှောက်ပြန်ရောအရှင်ဘုရားတပြီးတော့တရားဟောပေးပါတွေ့ရတဲ့ချိန်ပေါ့လေမဟုတ်ဘူးဆွမ်းခံကြွနေတယ်လမ်းမှာတရားဟောဖို့အစင်းသေးမဖြစ်ဘူးမကောင်းဘူးပေါ့လေ ဒီလိုတော့ပြောပြရတာပေါ့တကယ်တကယ်အိမ်တွေမြင်ချက်တွေကိုပြောလို့သူဘယ်လိုသွားနားလဲမှာတော့မိစ္ဆာယူယူထားတဲ့ပုံကိုတရားအိမ်တွေဆိုနားမှာမလဲသေးတာအဲ့ဒါနဲ့ဆုံးဆက်သွားချင်းနေကြည့်တယ်နောက်ဆုံးဘုရားကိုထပ်လျှောက်တယ်ရှင်ဘုရားဒီပြီးတော့ကိုတနာသွားပြီတရားဟောပေးပါအဲ့ဒီချိန်ကြတော့တူဟာတောက်တတလည်းရှင်နေပြီးအိမ်တွေလည်း ရင်ကျက်လာပြီးတော့မကြခင်သေတော့မှာအချင်းဆွဲနေလို့နေရတော့ဘူးအဲ့ဒီချိန်မှာဘုရားရှင်ကတရားကိုတူတူပဲဗျာအသိတူတာပဲဒေတာသူတာမူတာဝိညာတဒေတာကမြင်ရင်မြင်တယ်လို့မှန်သူတာကကြားရင်ကြားတယ်လို့မှန်မူတာကထိတွေ့ရင်ထိတွေ့တယ်လို့မှန် ဝိညာဏသိရင်သိတယ်လို့မှန်ဒါပဲတရားသိတူတာမင်းဒီတိုင်းသာကြည့်ရင်တဲ့နံပါတ်၄လောဘဒေါသမောဟရှိသူဖြစ်မှာမဟုတ်နံပါတ်၂သဏ္ဍာန်ဒိဋ္ဌိမာနကင်းသူဖြစ်နေနံပါတ်၃ဩဋ္ဌဘဝရစကြောင်းရှိဘူးဒါပဲဘာမှမပေါ ဘလို့မလဲလို့မမီးဘူးအဲ့ဒီတရားကိုခေါ်နေတဲ့ချိန်မှာဗာရဒါရုစီယာသီလနဲ့ပတ်သက်ပြီးလည်းပဲလုံခြုံသွားတယ်။သမာဓိကလည်းထူထောင်ပြီးသားဟောတဲ့တရားပေါ်မှာဝိပဿနာဉာဏ်တင်ပြီးတော့ရှုထလိုက်တာတရားဆုံးတာနဲ့ရမ်းတာဖြစ်နေတာတိတ်မြန်တာ အောဇာပဲဒေတာရေသူတာရေမူတာရေဝိညာတရေဒီချက်၄ချက်ပေါ့နော်ဒါလေးကိုဆရာဆရာတွေကနေတော့ရှင်းပြပေးထားပါတယ်တကယ်အာယုံ၆ပါးကိုပြောတာပါဒေတာဆိုတာမြင်တဲ့အာယုံမြင်မြင်မြင်နေမြင်တယ်လို့မှန်မြင်တယ်မြင်တယ်မြင်တယ်မှန်နေတာဟာမမြဲဘူးမမြဲဘူးမမြဲဘူးလို့ အနေစာကိုမှတ်နေတာနဲ့တူတူပဲ။ကြားရင်ကြားတယ်ကြားတယ်လို့မှန်။ဒါကြတော့သူတခေါ်တာပေါ့နော်။ကြားတယ်ကြားတယ်ကြားတယ်လို့မှတ်နေတာလည်းပဲအနေစာမမြဲဘူးမမြဲဘူးလို့မှတ်တာနဲ့တူတူပဲ။မူတာမူတာကြတော့ကန္တာယုံရာသာယုံဟောထပ်ပါယုံ။သူကဟောထပ်ပါလားကြည့်တာ။ကန္တာအနတ်ဆိုတာကိုယ်ကနေတော့နှာခေါင်းထဲကိုလာကြည့်တာ။ ရတ္တအရသာဆိုတာလည်းပဲပကံထဲကဟာရှာကိုလာထိတာ။ကျန်တဲ့ကလည်းလာထိတာမို့လို့သူကြတော့မူတာလို့သွားတော့တယ်။ဒါပေမဲ့အာယုံလို့သူမတုံဘူးနော်။ဘုရားသိပါနဲ့တာ။ပြီးတော့ဝိညာဏသိရင်သိတယ်လို့မှန်။အခါကျရင်လေအပြင်းကိုမမြင်ပေမဲ့အထက်ကိုကြည့်လိုက်တဲ့အခါမှာနန္တရားဖြစ်တဲ့စိတ်ကသိနေတတ်ပါတယ်။
Di ni dia terbawa dia lagi. Di dia lupa mana. Nampi aku sudah tulis ni. Nampi ada yang masuk itu thong sama masih dah. Oh, nampi aku mana ni bisui. Di lujurnya loba ini dah. Nee macam ni dia dah dah le. Kene dah mati bu sura moha le. Kene sura ga me popi lupa lah. Pido, nampak hodet sama saja. Nama mana dekik, kendo, loba, roda, moha, kimi suri, dijawabare. Nama mana dekik, kene sura, puja bilu jora. Nisa, doka nata suri, maya, maya ini pupo me, me pupo ini, jangan pibi bo, nampak buah mishido bulu jora. Dolai dah dia hari, mianah, sungkan lain ni dia yang duit tau mah dia hodelu macam bu, alat itu mianah dia, lalu ni be tu hoda, bayar darusia ni yang nak kedua ro, yang na ye thongsan boleh dua shout deh sembaya, tv logo yang open bila. Saya agak tidak tahu tu yang ha, wakil mesibu. Tapi lulus solo, kata bapa saya letega. Ini nampak kalah belo, yang bawa ni dia aku cikgu dah. Mami mere, so dengan cawan sil kore. Isi lewa ni bade, tu tak kamera muka pun. Tapi leh lubu bu, dengan leh lubu bu, tu ya dua koga. Tegar dua ka, tak dalu. Dana ni leh sudara, ngaru wa, yang lubi zaman dulu dah, ngaru wa, kau nak cembi ni, tobi ni, oh dana gu shotwe kerali, dana shotwe kerap lubi zaman, masih dom lubi mo, ayam lubi deh, kanggu piah pandi belo, piah gu piah ga pansesi mama hoda, tu ma pamlare kanggu deh piah tahun yuda tu thongsan, masih guli, erane. Mereka cina semuanya berkerja pada siapa gua, pasha, pasha lo biola ide kama. Piala besongan setua dua rabono, data, duda, muda, biyen, wnyata, lejebu, mayen, jabi, dahbe biokera piala. Orang jana gua pil, setua dua le songan. Tengah aku layan dia cuma be tu ku cawan ni dek belum mat kanga. Cuma yang penting bi kuda dah kembali luka aku. Di bawah aku bersangka ramu habu dek belum mat. Kuru dek bogo sura mangan adi masih di dek. Mangan dia mati di dek. Masura jilun dek. Di bayar darusia. Lubuwa ya dek acai dong kan, tengah jen liya bono prostitusi dua macam. Mabe biobio dua ro, pesan leh si dek dua, pesan si dek lupa tu korabo, kuma pesan leh palare, cungule polara bono, mabe biobio kodo layden soli. Erane, nyanyi zaman jauh dek kama, jolo palo bibi poli, di dek kama, tengah jen liya wa time bilade, lopongga. Ngaruh di kamali itu sabi do, palare bison de, sungguh jazu, kong dah be, lome, lumai saya, lumai orang terbang. Liao solo Japan lobi do, kamali itu tak dari. Kamali ali amademan shobo, seno ati ye seda, kruna kemelai da, seno bio ba jenlo cuma kogera. Tandang je bebo ni dada, cuma siapa yure, cuma aku tade. Adi dua sendok PMP saya me. Madi kelima, moga moga suboli. Kan dua pegaji mesun moga moga suru jual meyak bono. Aku tu ni neti lo dah moga moga lo korago, tuak kan dua li. Taja mo, turun ni dua dia kahai ma, dua go kelasan china de blue p ya balu i. Jauh saya kau ni dah no, wah jangan cibi, terus tak kepura.
Aku tak biang bi. Cao siap. Tengah jenis lain ada satu yang mau. Aku tak di minji. Di wama bono. Ia baya darusia ye. Damba datika ye. Taupa boda luna ye. Ini dia. Amali area dua. Tajam area kita cuma diusah kau dah mahu area mepikir yang kiri tan pujara. Nera mau pujaga lelane. Aku li cumbi kita dah dia. Dengan syaitan dengan maya be peliman saya rasa singa songkan yang lelare cima. Kunali dan dia nara li aku di nibi. Erane pia langu kau. Biar bila jumpa poli, sedih dekai. Cawang biar noda kama, payah darusi ayat cawang bodi. Yang juga biar ni jara. Dia na doare, yaudi ya di doare. Pegumnya yau ni balik po. Biar jara. Kaya ga sedih dekai tarali. Kiri dah kencing deh, yang dah kita bi, kaya biar kama. Oh biar berongga dia cina balai, berongga dia nawa balai. Nama panira no, dia hora tama dia home, madilan bu tulunda, mianunda. Erane biar biar apa? Data, tuda, muda, wenyada, libago, olehda. Amli dia tudu libala. Hilu tudu tiaga janda pisi dera lah, urusin sudah bobuaro, tadi ya si dago, ada pia biara bo, mana dia mana ni ramya ramai bersaingu, mana ni bersaingu, menurut dia udah cinti dago, dia antesa, ni ramai bersaingu, mana ni bersaingu, mana dia belau bermiani ni, tu mana dia mulu. Nyara bersihlah, hidup bersihlah, ini bersih bu. Tanya orang drama drama, cai terlalu jenuh kiri dah, macam mana? Mangannya desa go, debau dekatan, naya bi, cintong deh, biar biar, mana mulu, nera, mana me, ya bersihlah li, no, amali tu sana dah bo, di lom biasan londe, cai dua ma. Tolongkan, degar-degar anak yang handa, lima ribu jauh itu, yang handa kita surah ini pada bi, ajaran poli, kita surah itu itu di mana, kuah mesti apa, tuor subang kerali, di kawan ini jadi kama kepada tingkala ma, handa urin nibiroji ma, tu ada tiada dia, pikirin, ada cuma ber bromodrami sebabnya, pointon popau dah, tuat cung naku. Piane jauhnya kala, tadana jauhnya kala mali. Juta depo gudwe, ya siapa sih lebiu? Juta depo guarobia, kerana sih de tamu de de temilu poli. Tambo sih de mian gubeh sabiro, tambo sih de kerana mewudalu buat songshong amapo. Agu li juta depo ama. Tiada tiada doa naik. Tiada nani ya cima, teratu ni dah. Oh, kau ni dah dia, mana dah dia aku. Adik change juga, senda mau bawa dia bu. Dia hobi dia change. Yang ada bahu, ini dia bira, buat relate. Mianya punya ni pada bi. Mian mian san san, di nainde ini dia bira yang handa buat biro. Oh, tu bocah lah, tu bocah lah. Amali. Mempunyai amianzau tidak. Siapa ibu dah ramai abu no. Siapa ibu dah ali, tota pun kita dah berikan dah. Yang nak ibu acari, payah darusia dah habis dah, tak nama. Aku tu miana, lima lipo. Kena ide surat, tahu dia berpilihan. Miana itu, kau ni dah ngale dulu pih. Tak kau mah be, erane piau be. Konya konya li songka bi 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 songdua le kama bono. Piau show de, siapa? Aku lomio konya konya li
dana gudo lo kiara, dila gudo sampi kiara, pauna gudo bonya kiara di, luna jama piego danda lo lo ta mahoba upia, long kere koniega, dia wada kuma, menya punya gulimia zwa dina dendia ma, tetan calon bare, so de idede wego yade yehangu, nyimbiro, yo aja kera, tibio le dulu, chichin bare pia. ญาติก็จิได้แต่คามาดิเชิงก็ซาပြီးတော့ကပတ်တဲ့တိတ်အောင်ခေါ်ရမှာဖျားလက်ထက်မှာဒီစုနဲ့ပြေးမှာဟောတွေ့တော့ပြားတိတ်ပြေးလိုက်တာပေါ့မင်းတောင်းတဲ့စုပြေးမှာခေါ်ရမှာဖျားလက်ထက်ကြာရင်ဖျားတိရထားတဲ့ပုဂ္ဂိုလ်ဖြစ်ပြီမဲ့လို့ကြည့်အောင်ဖျားတဲ့ကလာကြာတော့လေမိစ္ဆာတိတိယူယူလို့ယူဒုစရကိုကျွလုံးလို့ကျွလုံးအချိန်ကကြာတာကိုဗျာ เนาะအဲ့ကြောင့်ရှော့တော့မတွင်မိစီနဲ့ငါသူတော်ကောင်းတို့ကိုကိုပြောနိုင်တဲ့အဆင့်တောင်မှသူ့လောက်သူတော်ကောင်းမဆင့်ခဲ့ဘူးလေမယ်လေးပါပူလေးပါကိုလှင်လင်းမြန်မြန်သီလိုတဲ့စန္ဒနဲ့တောင်းဆိုပြုတော့ကျင်းသုံးခဲ့တဲ့ပုဂ္ဂိုလ်တောင်မှကာလရှိကြတဲ့ခါမှာအဝိဇ္ဇာကမမှုကိုခံရတာဖြစ်တဲ့အတွက်အမှားကျွလွန်သေးတာပဲ ဘာဖြစ်လို့မြာကိုကိုကိုအထင်ကြီးနေမှာတဲ့တော့အချိန်ရှိခိုင်းလုံးလာသာဆက်လိုက်ပြီးတော့ဗျို့အချိန်ကြာလာတာနဲ့မြာတီကိုရဲ့တတ်တာကလည်းမွဲလာနိုင်တယ်ပညာလည်းပဲပျောက်လာနိုင်တယ်တတ်တာနဲ့ပညာမွဲပြီးဆိုတော့မြေရောင်ပါသေးတယ်အမှားကိုကျွလွန်မဲ့အထက်မှာထိတ်ဆုံးကကိုဖြစ်နေအောင်မှာ ကလေးမြန်တဲ့အသိဉာဏ်နဲ့မယ်လေးပါပူလေးပါကိုတရားပါလို့ဆိုတော့တဲ့ပုဂ္ဂိုလ်တော်မှဗျာကြည့်အောင်ပုဂ္ဂိုလ်လည်းခံသွားရတာအာဟုသောအထင်သိပြီလောက်ခဲ့တာကိုအဲတော့အာဟုသောအထင်သိပြီအပြစ်မကျွလွန်မိကြပါစေနဲ့ပေါ့ဟုသောအထင်သိပြီလည်းပဲဘဝကိုအကြာကြီးဖြတ်တန့်ဖို့စဉ်းမကူကြပါနဲ့ဟုသောအထင်သိပြီတော့သူဘဝဖြတ်တန့်တဲ့အခါမှာပေါ့နော် ကိုယ်တို့ဆိုတာကိလေသာကင်းသေးတာမှမဟုတ်တာမဲ့ဥမာမဟုတ်တာဗျမာသေးတာပဲအဲ့ဒါကြောင့်လေမဲ့ကုသို့ဖို့ကုမဲ့ကုသို့နဲ့ဖို့ဝိပဲမရမခြင်းသမဟုတ်ကိလေသာမကင်းမခြင်းဘုရားမှာစိတ်ချလို့မရသေးပါဘူးအခုဘာရဒါလို့စီရမှာခဲ့တယ်မှာဘယ်လိုပဲမှာခဲ့မှာခဲ့အမလီတရားဟောတာတော့ဟောမှမသိလောက်အောင်မဲ့ဉာဏ်ပူဉာဏ်နဲ့ပြေးစုံတဲ့ပုဂ္ဂိုလ်တရား ချက်သွားတာဒါတွေဒါတွေကြောက်ပါကွာပြန်ပြောရတာပေါ့ဖခင်ကနော်အဲကြောင့်ကိုကဘာမှဟုတ်မယ်မထင်ပါဘူးသူများတော့မသိဘူးကိုကိုကိုပြောယူရတာပေါ့နော်ဘာမှမဟုတ်သေးဘူးထင်ရင်တခုခုဟုတ်အောင်တော့လုပ်ရလိမ့်မယ်မဟုတ်တာတော့လောလောမဖြစ်ဘူးလေမဟုတ်တဲ့အကျုပ်ကိုကိုမကြောက်စင်မဟုတ်တဲ့ကြောင့်မလုပ်ဘူးပဲလို့တော့တာပေါ့ဒါမှငါကုသိုလ်လုံးနေတယ်ဆိုပြီးလဲကိုကိုထင်ကြည့်တယ်မာနာတွေ တက်မလာပါနဲ့အချက်မယူမှာသွားနိုင်တယ်ဆိုတာဘာရဒါရုစီယာကိုသက်သေပြသွားတာပါအကောင်းဆုံးကတော့ဒုက္ခသမုဒယနိရောဓမေဃဆိုတဲ့သစ္စာလေးပါးကိုသိပြီးတော့ကိလေသာကင်းတာအကောင်းဆုံးပါနော်ဒါကြောင့်မတရားချင်းသူတော်စင်များနေနဲ့မိမိတို့စောင့်တည်ရတဲ့သီလကိုအကြောင်းပြုပြီးတော့တမာတိကိုအခြေခံသစ္စာကိုသိအောင်ကြည့်ကြံကြိုးပွားများအားထုတ်ဖို့ပဲလိုအပ်ပါတော့တယ်မိမိရဲ့ခန္ဓာကိုယ်ကဒုက္ခကြီးပါဆိုတာကို ဒီနိုင်တဲ့ဉာဏ်ပေါ်အောင်တာကြိုးစားဖို့လိုပါတော့တယ်ကြိုးစားဖို့လည်းအချိန်တန်နေပါပြီဒီလိုမျိုးကြံကြံကြိုးကိုပွားများအထုံးနဲ့သစ္စာလေးပါးမြတ်တရားကိုပန်းချာတင်တင်ဒီမြင်ပြီးတော့ဘုရားစာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုတ်ဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်တော့သူတော်ကောင်းများဖြစ်ကြပါစေကုန်သည် ตาดิเจ้าชิกิโยคีดูสิเนี่ยอาลอโอเสอีกาเบยันปวายวันตาเรกว่าชันตาจะบาสิเอาเบยันเนี่ยเกเรชิเนี่ยอา